လုံးပဲပြီးတော့ပါကျောင်းလည်းဆရာမများကျောင်းသူကျောင်းသားများနဲ့ဆရာကြီးကျောင်းသူကျောင်းသားများနဲ့အားလုံးပဲပါဒီကနေ့ကျွန်တော်ပြောမဲ့မင်းတိုင်းပြချတဲ့ကောင်းစီရတော့မမေးနိုင်တော့ခင်ဘဝကျွန်တော်ထင်ထားတော့လူတိုင်းမမေးနိုင်တော့ခင်ဘဝရှိပါတယ်လို့ကျွန်တော်ထင်ထားပါတယ်အမတရားတွေလည်းများပါတယ်ခင်ဘဝကျွန်တော်ငယ်ငယ်ကခေတ်တုန်းကကျွန်တော်က6နှစ်ပဲရှိသေးတယ်သူကဆရာစပိတ်ဆုံးနေကျွန်တော်လာတင်လာရာသူတော်သူညီတော်တင်လာတယ်ကျွန်တော်လည်းဒီတော့ကျွန်တော်သူ့ကိုလိုက်သွားကြောင်းထိသွားကျောင်းရောက်တော့ကျွန်တော်ခဏပြုတ်ကြသွားရုံးရှိတယ်ပြောသူကချင်းလည်းပြောရတယ်ဒီခဏပဲရောက်သွားရင်လည်းကျွန်တော်လည်းပဲဖြေလိုက်တယ်ငါခဏရုံးရှိတယ်ပြုတ်ကြသွားတယ်အဲ့ဒီကဆိုကျွန်တော်ကနေရတဲ့ဆိုမရှက်ဘူးတော့မဟုတ်ပါမယ်ပြောခရုံးဆိုင်လို့အဲ့လိုဒီကကျွန်တော်အိမ်ပြန်ရောက်တော့မနေ့ဖြတ်ဆက်နေတယ်လို့ရောက်တော့ကျွန်တော်တို့ကချာနောက်ထပ်လာတော့ဒီစပိတ်ဆုံးကကျွန်တော်အချင်းသေးတာမဟုတ်ပါဘူးသူက SK တော့ဆိုအဲ့လိုစပိတ်ပဲစီးရဆိုတော့အဲ့လိုပဲရှိတဲ့ဒီကျွန်တော်ကသူ့နိုင်စီတော့ပေါ်လုံးတော့ကန်တယ်ပေါ်လုံးကတော့မိုးရွာချတာမိုးရေထဲမှာပဲပေါ်လုံးကန်တယ်အဲ့ဟာတွေလည်းမသိနိုင်ပါဘူးအမတရားတွေလည်းများပါတယ်အဲ့တော့တနေ့ကတော့ကျွန်တော်ကအမေကိုဖက်နဲ့ဝယ်ခဲ့ပါတယ်ဟိုနေ့ကပြုတ်ချတော့အမေရုံးနေတယ်အမေကကျွန်တော်လိုက်တော့ဝယ်ခဲ့တယ်ဝယ်တော့ပါဖက်နဲ့လဲဆိုတော့ Hello Kitty ဖက်နဲ့အဲ့လိုဝယ်လာတယ်ကျွန်တော်လည်းပြောတယ်အမေအဲ့လိုဖက်နဲ့မဟုတ်ဘူးလေအမေကပြောတယ်ဘာဖြစ်ဘူးကျွန်တော်လည်းကျောင်းကိုစီတော့တမန်ကကျွန်တော်လိုက်ရှိနေတယ်အဲ့လိုရှိတော့ကျွန်တော်လည်းရှက်တက်လာတယ်အဲ့ချိန်ကဆိုကျွန်တော်လည်းဖက်နဲ့အမေကိုပြောတယ်ဖက်နဲ့ကိုပြောင်းခိုင်းလို့အဲ့ချိန်ကအမေကလည်းပြောင်းပေးအတိတ်တော့ဝယ်တော့ဘာဖက်နဲ့လဲဆိုတော့အခုသူများခေါ်နေတဲ့ကြာပန်းပေါ့အဲ့ချိန်ကကြာပန်းတော့ပဲကျွန်တော်အနီရောင်ပေါ့အဲ့ချိန်ကဆိုရုပ်ပေါက်တယ်လေကျောင်းတော်လည်းအနီရောင်နဲ့အဲ့လိုဆက်သွားတယ်တနေ့ရောက်တော့ကျွန်တော်ကကိုယ်ကပြောတယ်ဒီဖက်နဲ့ပါလို့အနီရောင်ကြီးလို့ကျွန်တော်ပြဖြေတယ်သူကတော့နိုင်ငံမျိုးတော့ဝယ်နေတယ်လို့ကျွန်တော်လည်းသူ့ကိုလိုက်သွားလိုက်သွားတဲ့ချိန်ဆိုသူကအကောင်းစားဝယ်ပြီးတော့ခုချီအဲ့လိုပါအဲ့လိုတော့ဝယ်ပြီးတော့ကျွန်တော်လည်းပါတယ်အကိုကျွန်တော်အကိုလည်းပြောပလန်တွေအကိုပလန်မယူဘူးကျွန်တော်ပြောတယ်အဲ့ချိန်ဆိုသူကဝယ်ပြီးတော့ကြောင်ရောက်တော့လဲကြောင်းရောပလန်တော့ခုချီဆိုအဲ့လိုတော့ကြားကြောအောင်သူများဟုတ်ကဲ့ကျွန်တော်ပြမဲ့ချာရဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်